အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ KoSaw Photography YouTube channel နဲ့ကြိုဆိုပါရစေPhotoshop နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုအမြဲတမ်းလို့ share လုပ်မှဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးရော like and subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့ share လုပ်ပေးမယ့်သင်ခန်းစာကတော့ Photoshop ကိုအခြေခံကနေပြီးတော့စတင်လေ့လာနေတဲ့အတွက်မရှိမဖြစ်အရန်ကိုရေးပါတဲ့ tools တစ်ခုဖြစ်တဲ့ Part 2 ကြောင်းလေးဖြစ်ပါတယ်ခင်ဗျာtools box ထဲမှာ Part 2ကိုကလေးတစ်ချက်ထောက်ပြီးတော့ရွေးချယ်လို့ရသလို keyboard shortcut နဲ့ပြီးတော့ J ကိုထောက်ပြီးတော့ရွေးချယ်ပြီးလို့ရပါတယ်ခင်ဗျာ Part 2ကိုရွေးချယ်ပြီးသွားပြီဆိုလို့ရှိရင်တော့ Part 2ရဲ့ option ဖြစ်တဲ့ 2 option bar ထဲမှာကျွန်တော် source ရဲ့ destination ရဲ့ဆိုပြီးတော့ option တစ်ခုရှိပါတယ် option တစ်ခုကိုအသုံးပြုပြီးတော့ပုံတင်မှာဘယ်လိုအသုံးပြုရမလဲဆိုတာကို share လုပ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ပထမဆုံး option တစ်ခုဖြစ်တဲ့ source option ကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်ပုံ simple 5 ပုံကိုအသုံးပြုပြီးတော့ share လုပ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအသုံးပြုမဲ့ပုံတွေကိုဖွင့်ထားပြီးပြီဆိုလို့ရှိရင်တော့မျက်နှာပေါ်အဆက်ပြောက်တွေကိုဖယ်ရှားမှာဖြစ်ပါတယ်ဒါကြောင့်မို့ပထမဆုံးအနေနဲ့ကျွန်တော်တို့ကိုဖယ်ရှားခြင်းတဲ့နေရာကို mouse pointer လေးကိုဖိပြီးတော့ selection အရင်ဆုံးပေးရမှာဖြစ်ပါတယ်ပြီးတော့ရှိရင်တော့ဒီနေရာမှာအစားထိုးမဲ့နေရာကိုကျွန်တော်တို့ပြန်ပြီးရွေးချယ်ပေးရမှာဖြစ်ပါတယ်ဘယ်လိုရွေးချယ်ပေးရမလဲဆိုလို့ရှိရင်တော့ selection ထောက်ထားနေရာအပေါ်မှာ mouse pointer လေးတစ်ချက်ဖိလိုက်ပြီးဆိုလို့ရှိရင်တော့ဒီမှာကျွန်တော်မြားလေးပုံစံလေးပေါ်လာပါတယ်ဒီ pointer လေးဖိပြီးတော့ကျွန်တော်အစားထိုးမဲ့နေရာကိုရွေးချယ်ပေးလိုက်ပါဖြောက်ကြည့်အောင်ပါဒီနေရာလေးကိုဖြောက်မဲ့နေရာလေးကို selection ပေးပြီးတော့မှတ်လိုက်မယ်ခင်ဗျာမောက်ပွင့်တာလေးဖိပြီးတော့ select လုပ်လိုက်မယ်ပြီးတော့ရှင်ကျွန်တော်အစားထိုးမဲ့နေရာလေးကိုပြန်ပြီးရွေးချယ်ပေးပါဟုတ်ကဲ့ပါ select ပေးမယ်အစားထိုးမဲ့နေရာကိုရွေးချယ်ပေးပါနောက်တစ်ခု select ပေးမယ်အစားထိုးမဲ့နေရာရွေးချယ်ပေးပါနောက်တစ်ခု select ပေးမယ်အစားထိုးမဲ့နေရာကိုရွေးချယ်ပေးပါဟုတ်ကဲ့ပါအဲ့လိုမျိုးပဲကျွန်တော်တို့တစ်ခုချင်းစီကိုဖြောက်ပြီးသွားပြီဆိုလို့ရှိရင်တော့Part 2ရဲ့ option ဖြစ်တဲ့ sort option ကိုရွေးချယ်ပြီးတော့ကျွန်တော်တို့မျက်နှာပေါ်ကအဆက်ပြောက်တွေကိုဖယ်ရှားပေးတာဖြစ်ပါတယ် before after လေးကြည့်လိုက်အောင်ပါဟုတ်ကဲ့ပါကျွန်တော်နောက်ထပ်တစ်ပုံနဲ့ထပ်ပြီးတော့လေ့လာကြည့်အောင်ပါဟုတ်ကဲ့ပါကျွန်တော်ဒီပုံမှာဆိုလို့ရှိရင်တော့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ mouse pointer လေးဖိပြီးတော့ဖြောက်ရှင်တဲ့ဟာလေးကို selection ပေးလိုက်ပါပြီးလို့ရှိရင်ဝင်ကြလေးဖိပြီးတော့ light တွေနဲ့ color တူတဲ့နေရာလေးကိုရွှေ့ပေးလိုက်ပါဟုတ်ကဲ့ပါကျွန်တော်တို့ဖြောက်ရှင်ရာလေးကိုဖြောက်ရှင်တဲ့ subject ကို selection ပေးလိုက်ပါခင်ဗျာပြီးတော့ mouse pointer လေးဖိပြီးတော့တင်ရဲ့ color တူတဲ့နေရာလေးကိုတစ်ချက်ရွှေ့ပေးလိုက်ပါခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီဘက်ပုံလေးကိုဖြောက်ကြည့်အောင်ပါကျွန်တော် lighting ရော color ရောအနည်းဆုံးဖြစ်တဲ့နေရာလေးကိုပြန်ပြီးတော့ choice လုပ်ပေးပါ before ဒါလေးပြန်ကြည့်အောင်ပါဟုတ်ကဲ့ပါခင်ဗျာကျွန်တော်နောက်ထပ်တစ်ပုံနဲ့ပြန်ပြီးတော့လေ့လာကြည့်အောင်ပါဒီပုံမှာဆိုလို့ရှိရင်နောက်ခံမှာပန်းတွေအများကြီးပဲခင်ဗျာအဲ့တော့နောက်ခံပန်းတွေအများကြီးဒီမှာကြော်ချင်တဲ့ပန်းလေးတွေကိုပြန်ပြီးတော့ဖြောက်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုသုံးနေတဲ့ option ကတော့ကျွန်တော်တို့ Part 2 ထဲကနေပြီးတော့ sort option ကိုသုံးပြီးတော့ကျွန်တော်တို့မလိုချင်တဲ့အရာလေးကိုပြန်ဖြောက်နေတာဖြစ်ပါတယ်ဖြောက်ချင်တဲ့နေရာလေးကို select ပေးပြီး pointer လေးဖိပြီးတော့ select ပေးလိုက်ပါပြီးတော့အစားထိုးမဲ့နေရာကို choice လုပ်ပေးပါဖြောက်ချင်တဲ့နေရာလေးကို select ပေးပြီးတော့မှတ်ပေးပါဟုတ်ကဲ့ပါအစားထိုးမဲ့နေရာလေးကိုရွေးချယ်ပေးပါဒီမှာကျွန်တော် background ပေါ်ကပန်းကျွန်တော်ဒီအခုဆိုဒီ background မှာကျွန်တော်ပန်းပွင့်နေပေါ့နော်ဒါပေမဲ့တခြား background တွေမှာကျွန်တော် match များနေတဲ့အသုံးပြုမယ်ဆိုလို့ရှိရင်မလို့ကျွန်တော် background ပေါ်မလို့ခြင်းတဲ့ subject တဲ့မလို့ခြင်းတဲ့အရာတွေကို Part 2 ကိုအသုံးပြုပြီးတော့အလွယ်တကူဖယ်ရှားလို့ရပါဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်နောက်ထပ်တစ်ပုံနဲ့ထပ်ပြီးလေ့လာကြည့်အောင်ပါ Part 2ရဲ့ option တစ်ခုဖြစ်တဲ့ sort option ကိုအသုံးပြုပြီးတော့အင်ဂျီဘောက logo လေးကိုဖြောက်မှာဖြစ်ပါတယ်ခင်ဗျာဖြောက်ခြင်းတဲ့ဟာကိုselection area select mouse pointer လေးဖိပြီးတော့ကျွန်တော် select ပေးလိုက်အောင်ပါပြီးတော့ကျွန်တော် lighting ရော color ရောတူညီတဲ့နေရာလေးကိုကျွန်တော်တို့အစားထိုးလိုက်ပါဟုတ်ကဲ့ပါခင်ဗျာအခုဆိုလို့ရှိရင်ဒီမှာကျွန်တော် before ဒါလေးပြန်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဖြောက်ရှင်တဲ့ဟာကိုကျွန်တော်တို့ Part 2ရဲ့
sort option ကိုသုံးပြီးတော့ကျွန်တော်ဖြောက်ထားပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်နောက်ထပ်ပုံနဲ့ထပ်ပြီးတော့လေ့လာကြည့်အောင်ပါဟုတ်ကဲ့ပါခင်ဗျာဒီပုံမှာဆိုလို့ရှိရင်ခေါင်းကင်ပုံမှာငှက်တယ်အများကြီးပါပဲခင်ဗျာဒီငှက်တယ်အများကြီးတွေကိုကျွန်တော်တို့ကအခုကပတ်တူရဲ့ sort option လေးကိုသုံးပြီးတော့ကျွန်တော်ပြန်ဖြောက်မယ်ခင်ဗျာဖြောက်ခြင်းတဲ့ subject ကို select ပေးလိုက်ပါပြီးတော့ကျွန်တော်အစားထိုးမယ့်နေရာကို choice လုပ်ပေးပါဖြောက်ခြင်းတဲ့ subject ကိုကျွန်တော် select ပေးလိုက်ပါကျွန်တော်တို့ဒီမှာတိမ်နဲ့အစားထိုးမယ်ဆိုလို့ရှိရင်ကျွန်တော်အစားထိုးမယ့်နေရာလေးကိုတိမ်ဖို့ရွှေ့ပေးလိုက်ပါ select ပေးလိုက်ပါကျွန်တော်အစားထိုးမယ့်နေရာရွှေ့ပေးပါဟုတ်ပါပြီကျွန်တော် before ဒါလေးပြန်ကြည့်အောင်ပါပတ်တူရဲ့ option တစ်ခုဖြစ်တဲ့ sort option ကိုအသုံးပြုပြီးတော့ background ဘောကဖြစ်စေမျက်နှာဘောကဖြစ်စေကျွန်တော် NU ဘောကဖြစ်စေကျွန်တော်တို့မလိုချင်တဲ့အရာတွေကိုအလွယ်တကူဖြောက်လို့ရပါတယ်ခင်ဗျာအခုဒီချိန်ကျွန်တော် change လုပ်ပေးမယ် option ကတော့ပတ်တူရဲ့ destination ဆိုတဲ့ option ဖြစ်ပါတယ်ဒီ option ရဲ့လောက်ဆောင်မှုကကြောင့်ဒါပတ်တူရဲ့ sort option နဲ့ပြောင်းပြန်ခင်ဗျာသူရဲ့လောက်ပုံကသူကကြတော့ကျွန်တော်တို့လိုချင်တဲ့အရာကို subject ကို select မှတ်လိုက်မယ်ဒီခါကျကျွန်တော်တို့ကဖျောက်ပေးမှာမဟုတ်ခင်ဗျာကျွန်တော်လိုချင်လေးကို so destination option ပြီးဆိုတော့ဒီကောင်ထပ်ပြီးတော့ပွားမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ခေါက်ထပ်ပွားလိုက်ပါမယ်ကျွန်တော်ဒီနေရာမှာတိမ်နေရှိနေတယ်ကျွန်တော်တိမ်ကိုလိုချင်နေဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့တိမ်ကို select မှတ်လိုက်မယ် okay ပြီးမှထားချင်တဲ့နေရာကို mouse pointer လေးဖိပြီးတော့ရွှေ့ပြီးတော့ထားလိုက်အောင်ပါခင်ဗျာဒီမှာငှက်တဲ့ကောင်ဒီမှာဖြစ်နေတယ်ဒီမှာဖွင့်မယ်ဟုတ်ပါဒီမှာတစ်ကောင်လေးဖြစ်နေတယ်အထီးကျန်နေတယ်ဒီကအဲ့လေးပြီးတော့သူ့နားလေးမှာလာထားပေးလိုက်မယ်နော်ဟုတ်ကဲ့ပါကျွန်တော်နောက်ထပ်တစ်ပုံထပ်ပြီးလေ့လာကြည့်အောင်ပါဟုတ်ကဲ့ပါခင်ဗျာဒီပုံမှာဆိုလို့ချင်းကျွန်တော်တို့ background ပုံမှာပန်းတွေအများကြီးထပ်ပြီးတော့ထပ်ပွားခြင်းနဲ့ဆိုပါတော့အဲဆိုကျွန်တော်တို့ပတ်တူရဲ့ option တစ်ခုဖြစ်တဲ့ကျွန်တော်တို့ destination ဆိုတဲ့ option ကိုရွေးချယ်ပေးပါပြီးပြီဆိုတာနဲ့ကျွန်တော်တို့ထပ်ပွားခြင်းနဲ့နေရာလေးကို select လုပ်လိုက်ပါမောက်ပွန်တာလေးဖြစ်ပြီး select လုပ်ပေးပါပြီးလို့ရှိရင်ကျွန်တော်တို့နောက်ထပ်ပွားခြင်းတဲ့နေရာလေးကိုမောက်ပွန်တာလေးဖြစ်ပြီးတော့ထားလိုက်ပါပဲခင်ဗျာဒီပန်းမွေးကျွန်တော်ဒီနားမှာလိုတယ်ဒီနားလေးပြန်လာထားမယ်ဒီနားလေးမှာထားမယ်ဒီနားလေးမှာထားမယ်ဒီနားလေးမှာထားမယ်โอเคချာဒီနားလေးမှာထားမယ်ဒီနားလေးမှာထားမယ်ပြီးတော့ဒီနားလေးယူမယ်ကျွန်တော်ဒီနားမှာထပ်ပွားမယ်ဒီဘက်မှာကျွန်တော်လိုအပ်တယ်ဆိုလို့ရှိရင်ဒီနားလေးယူပြီးတော့ကျွန်တော်ဒီမှာထားလို့ရပါတယ် before after လေးပြန်ကြည့်အောင်ပါဟုတ်ကဲ့ပါကျွန်တော်အခု change လုပ်ပေးနေတဲ့ option ကတော့ပတ်တူရဲ့ကျွန်တော် destination ဆိုတဲ့ option ဖြစ်ပါတယ် destination ရဲ့လောက်ဆောင်ချက်ကတော့ကျွန်တော်တို့ background ပုံမှာရှိနေတဲ့အရာတွေကိုကျွန်တော်တို့နောက်ထပ်လိုချင်တဲ့အခါထပ်ပွားချင်တဲ့အခါပွားချင်တဲ့ဟာကို selection မှတ်ပြီးတော့မောက်ပွန်တာလေးရှိပြီးတော့ထပ်ပွားပေးလိုက်ပါပဲခင်ဗျာဟုတ်ကဲ့ပါကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအစနဲ့အဆုံးထိကြည့်ရှုပေးတဲ့အတွက်ကျွန်တော်မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ Photoshop နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုအမြဲတမ်းလို share လုပ်ပြပါဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပြီးတော့တောင်းဆိုပါရစေခင်ဗျာအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ